ဒီကနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတပုတ်ကတော့ကုလဆိုးဝေးရေးသားတဲ့အာနာသိန်းအဖွဲ့သို့မဟုတ်ပြည်သူတို့အားအမြဲတစေချိမ့်ချောက်နေမဲ့အန္တရာယ်ကြီးဆိုတဲ့ဆောင်ပါတပုတ်ပဲဖြစ်ပါလေ။အာနာသိန်းအဖွဲ့ဟာမြန်မာလူထုအား၎င်းတို့တည်ရှိနေသည်ဖြင့်ချိမ့်ချောက်နေမဲ့အန္တရာယ်ကြီးဖြစ်တယ်လို့ကုလလူခွင့်ရေးတန်တမန်တွင်သူကဂျနီဗာမှာပြုတ်လုတဲ့သတင်းစာရှင်းလင်းပွဲမှာထုတ်ဖော်ပြောဆိုလိုက်ပြီးမြန်မာပြည်သူတို့အတွက်အိမ်မက်စိုးကြီးလို့ဖြစ်လာနေတဲ့ဆိုပါအန္တရာယ်ကြီးဟာနိုင်ငံတကာအနေနဲ့ညီညီညွတ်ညွတ်ပိတ်ဆို့ဒဏ်ခတ်မှသာအဆုံးသက်သွားနိုင်ဖွယ်ရှိတယ်လို့ဆိုပါတယ်စစ်ကောင်စီဟာမြန်မာပြည်တွင်တည်ငြိမ်အေးချမ်းမှုကိုဆောင်ကျဉ်ပေးနိုင်မဲ့တခုတည်းသောအဖွဲ့အစည်းဖြစ်တယ်လို့လောင်းကြီးထပ်ထားသူများရှုံးသွားရတဲ့ပွဲလဲဖြစ်တယ်လို့တွင်ဒူးကပြောခဲ့ပြန်ပါလေယခုကစင်ကာပူဟာလက်နက်ထုတ်လုပ်တက်ဆင်ရမှာတုံးရရမယ်ပစ္စည်းများရောင်းချမှုမျိုးကိုတားဆီးလာတဲ့အတွက်ယခင်ငှက်ထက်83ရာခိုင်နှုန်းကျဆင်းသွားခဲ့ပြီဖြစ်လို့လွန်စွာအားရမိကြောင်းထုတ်ဖော်ချီးကျူးသွားခဲ့ပါလေစစ်ကောင်စီအမောင်းတဲတွင်သာထိုးထွက်ရှင်သန်တတ်တဲ့မိုးလိုမျိုးလို့လည်းနှိုင်းရှင်ပြောဆိုသွားပါလေတွင်ဒူးဟာယခုကစစ်ကောင်စီနဲ့ကမ္ဘာနိုင်ငံများကြားဗန္နာရေးရဆက်နွယ်ပတ်သက်နေမှုများကိုစုံစမ်းစစ်ဆေးနေပြီးယခုနှစ်အကုန်ပိုင်းမှာအစီရင်ခံစာထုတ်ပြန်ဖို့ရှိနေပါတယ်စစ်ကောင်စီနဲ့မဆက်သွယ်၍မဖြစ်လို့ယူဆနေသူများအနေနဲ့အ ਨੇ ဆုံး၎င်းတို့ကျူးလွန်နေတဲ့တပ်ဖြတ်မှုများကိုရဲဆိုင်ပြစ်မှတ်ရမယ်လို့တောင်းဆိုရမှာဖြစ်တယ်လို့ပြောသွားခဲ့ပါတယ်စစ်တပ်ရဲ့ထိန်းချုပ်နယ်မြေများဟာနိုင်ငံအလဲပိုင်းနဲ့အောက်ပိုင်းတကြောသာရှိတော့ပြီးကာကွယ်ရေးနဲ့နိုင်ငံလုံခြုံရေးအတွက်အပြည့်အဝထိန်းချုပ်နိုင်စွမ်းမရှိတော့ပါဘူး။စီဝါရီယာထောက်ကူပြုနေတဲ့တိုင်းပြည်ရဲ့တယံဇာတပစ္စည်းများထွက်ရှိရာဒေသများ၊နေကြားဂိတ်များနဲ့စီမံကိန်းများဟာလည်းတိုင်းဒေသတော်လှန်ရေးအဖွဲ့လက်ဝယ်မှာကျရောက်နေပြီဖြစ်ပါလေ။မြန်မာနိုင်ငံရေးအားတာဝန်ယူဖြည့်ရှင်းဖို့တကမ္ဘာလုံးကလွှဲချထားခြင်းခံရတဲ့အာဆီယံကလည်း၎င်းတို့ပေါ်ဂရိမတီလိန်ညာလဲပြားနေတဲ့မင်းအောင်လိုင်းနဲ့နိုင်ငံသားဝန်ကြီးအဆင့်ရှိသူအားထိတ်သီးဆွေးနွေးပွဲများသို့မတက်ခိုင်းသည်မှအပပုံမှန်အတိုင်းဆက်ဆံနေပြီးယခုထိအချက်၅ချက်ဆိုသည်အားဖျားဟောနိပတ်အလားတို့တို့ရွတ်လာခဲ့သည်မှပါမိတို့များညီညီညွတ်ညွတ်ကြိုးပမ်းနိုင်ကြခြင်းမရှိပါဘူးနမေကောင်းလူချင်း၍တကူတော်ကျိုးပန်းခဲ့တဲ့ဟွန်ဆန်လူလူမျိုးများဂျူကြားဂျူကြားထွက်လာခဲ့သည့်မျိုးတော့ရှိပါတယ်။ယခုကထိုင်းပါလီမန်မှအချက်၄ချက်စုကအစိုးတင်သွင်းလာပြန်ပါတယ်။သို့သောစစ်တပ်ကိုဥဆောင်တွန်းလှန်နေတဲ့မျိုးဆက်သစ်လူငယ်များနဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့များအားလုံးကယခုလိုအခြေအနေထိရောက်အောင်အသက်သွေးချွေးများရင်းလာပြီးမှစစ်တပ်အားနိုင်ငံရေးမှာပြန်ပါဝင်လာမယ့်အရေးကိုမိသူများလက်မခံတော့တဲ့အပြင်အနာဂတ်မှာငြိမ်းချမ်းသာရာဝါပြောလာနိုင်တဲ့စစ်မှန်သောဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်တစ်ကိုတည်ဆောက်သွားကြရန်တန်ဋိဌာန်ချထားကြပြီလည်းဖြစ်ပါတယ်။ထိုရည်မှန်းချက်ကိုအကောင့်ထဲဖော်ရန်အကူအညီပေးလာမှုမျိုးကိုသာလက်ခံစဉ်းစားဖို့ရှိပြီးတော့ဖြက်လူဖြက်စည်းလှုပ်လာမယ့်အကြံစီမျိုးကိုစန့်ကျင်သွားကြတော့မိသာဖြစ်ပါတယ်။ဤဒီကိုမြမအရေးအားဖြည့်ရှင်းပေးလို့သူမှန်သမျှကြားတွေကိုတတ်သွင်းမဲ့လုပ်ရမှန်သမျှလူလူကလက်မခံဆိုတာကိုခေါင်းထဲထည့်ထားရမယ်အဓိကအချက်ပဲဖြစ်ပါတယ်ယခုအပတ်တုပ် Economic Magazine ကြီးမှာစစ်တပ်ရဲ့နိုင်ငံကိုထိန်းချုပ်ထားနိုင်မှုရော်ရဲလာခြင်းကပင်၎င်းတို့ရဲ့ဖိနှိပ်ထူထောင်းခံနေရတဲ့မြန်မာပြည်သူများနဲ့ဒီမိုကရေစီရေးထွက်အခွင့်အလမ်းများတိုးပွားလာနေပြီလို့ရေးထားပါတယ်တိုင်းနာလက်နက်ကိုင်များနဲ့ဒီမိုကရေစီအင်အားစုများအကြားယခင်ခတ်ထက်ပိုပြီးတော့စီလုံးညီညွတ်ပြီးကြိုးချင်းကပ်လာနေခြင်းကပင်စစ်တပ်ဖို့နောက်ထပ်အရှက်တကွဲအကျိုးနည်းဖို့ဖြစ်လာရတယ်လို့ရေးသားထားပါတယ်။သို့သောနိုင်ငံတွင်မကြာမီကဖြစ်ပျက်ပြောင်းလဲလာမှုများကိုတရုတ်ကလွှဲပြီးအခြားနိုင်ငံများကတုံ့နှိဘာဝေလုပ်နေမှုဟာစိုးရိမ်စရာကောင်းလာရတယ်လို့ဆိုပါတယ်မြန်မာပေါ်တရုတ်ကလွှမ်းမိုးလာမဲ့အရေးဟာမိသည့်နိုင်ငံအတွက်မှအကျိုးဖြစ်ထွန်းလာစရာမရှိသည်ကိုသတိချက်တင်လာတယ်လို့ဆိုပါတယ်။ထို့သောဒေါ်လာရင်းအုပ်စုများအကြားကြောချင်းကပ်ယင်ချင်းအပ်ဖြစ်လာနေချိန်မှာပြည်ပမှတင့်လျော်သလိုအကူအညီများပေးလာမှာပေးလာမည်ဆိုက၎င်းတို့ဖို့အနာဂတ်မြန်မာနိုင်ငံတော်အတွက်
Omi chala naino ma pilu, asiane, and now nangamia nina sekonsi alone, nangaya mido mi bo ocho, toaja mi sodigo, tolai inazu miaja, swini wamia pilau, a chain ma piome, tight tight, don't do, loti mi pide lu, a champu, tabare. Piduroya kugan, tolan sit, mocha, oyame.